ဒီဖျားရည်တရားရည်မှာပဲခိုးလုံဖို့အတွက်ပြင်ဆင်ထားတော့ကျွန်တော်လည်းရိတ်တာဝင်မယ်သူလည်းရိတ်တာဝင်မှာပေါ့ဟုတ်ကျွန်တော်သူ့ကိုမဲဆွဲလိုက်တာလေတော့ तू ကရိတ်တာဝင်မှုစီစဉ်မရှိဘူးဟုတ်တယ်ကျွန်တော်ဒီမှာပဲရိတ်တာဝင်ဆောင်ပြီးတော့အဲ့လိုမျိုးနေမယ်ပဲစဉ်းစားထားအဲ့ဒါသူ့မရဘူးဝင်ရမယ်ကုသိုလ်လုပ်ရမယ်ကိုယ့်ရဲ့ချစ်တဲ့ပရိသတ်တွေအတွက်ကိုယ်ဒီမှာပေးနိုင်တာဒီကုသိုလ်ရင်းအားပေါ့နော်ဒီနေ့ရတော့ဗောနော်ဒီနှစ်တစ်ကြီးမှာကားတစ်ကြီးနဲ့အတူလမ်းနိုင်မှုအတွက်ဘာပဲနဲ့အတူကန်ဆန်းဆိုဆိုရယ်ကမ်ပိန်းနဲ့ဗောနော်ကျွန်တော်တို့ဒီ GD Luxury Courier ကားတစ်ကြီးကိုကန်ဆန်းနဲ့ဖောက်တာကိုကျွန်တော်တို့ဗီတာဆိုင်ကြီးကိုနေရာလုံးလာပြီးတော့ရေခုံစားနဲ့စောင့်ကြည့်ရပါခင်ဗျာဟုတ်ဟုတ်ပါရဲ့ကျွန်တော်ဒီနေ့ကားတစ်ကြီးအပြင်နောက်ထပ်သောစုမဲပေါင်းများစွာဗောနော်ငွေသားစုတွေရော gift စုတွေရောအများကြီးကိုကျွန်တော်ဒီနေ့ကန်လူရှင်တွေကိုလည်းရွေးချယ်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုပျော်ပျော်ရွှင်ရွှင်နဲ့ game တွေလည်းဆော့ကြမယ်အမှတ်တရအများကြီးလည်းဖန်တီးကြမှာပါဟုတ်ဖန်တီးနေတူကျွန်တော်ဒီနေ့ဟုတ်ဖန်တီးနေတွေ့ရတဲ့ feeling ကကြတော့ဗောနော်ကျွန်တော်တို့ကဒါပွဲတိုင်းကိုသူတို့ကလည်းမပြတ်မကွက်ချစ်ပြီးတော့လေလိုက်ပြီးတော့အဲ့လိုမျိုး support ရဆိုလေအရန်ကိုအဲပျော်ရွှင်ရပါတယ်ဟုတ်တယ်အခုလည်းသူတို့နဲ့တူတူ game တွေလည်းဆော့အောင်အစီအစဉ်လည်းပါတယ်ဆိုတော့အရန်ညှို့ခုန်နေပြီကျွန်တော်ညှို့ခုန်နေဟုတ်အဲဒီနေ့မအားလောက်ဘူးလို့ထင်တာအားလောက်ဘူးလို့ထင်ကြအထင်ထားတာပေါ့နော်ပြီးတော့ကျွန်တော်တို့မန္တလေးမှာလည်းဗကန်ဘီကင်းနီရဲ့ family တင်လည်းလောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘယ်ပြောမလဲသူတို့ဒီနေ့အရန်ပင်ပန်းပြီးတော့မလာနိုင်ကြဘူးလို့ပဲထင်တာပေါ့နော်ဒါပေမဲ့ရောက်လာတဲ့အချိန်မှာအော်မြေခွင်းကြီးကတကယ်ကိုကျင်းတဲ့ PD ဖြစ်မိပါတယ်လို့ပြီးတော့ race တွေဘယ်လောက်ထိကျွန်တော်တို့ Vita Shine နောက်မှာရှိတယ်ဆိုတာကိုလည်း race တွေဘယ်လောက်ထိရှိတယ်ဆိုတာကိုလည်းဟိုမှာတက်တယ်လည်းပြနေပါပြီဟုတ်ဘာလို့ချစ်မှာကျွန်တော်တို့ဒီဘက်မှာမန္တလေးမှာပဲ family တင်လောက်ထားရပိုင်းလေးပဲရှိတယ်ဒီ Gen 1 fan တွေကလည်းသူတို့ကားရည်နဲ့ဆင်းလာပြီးတော့ support ကြရဆိုလေသူတို့ပြင်ပန်းပြီးတော့မလာနိုင်တော့ဘူးလို့ပဲထင်တာပေါ့နော်ဒါပေမဲ့ဒီလိုမျိုးလာပြီးတော့မပြတ်မကွက်လာပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်အများကြီးလည်းချစ်ပါတယ်ဟုတ်လားဟုတ်လားဆင်းပါရဲ့ဆင်းတယ်ရောက်တာအော်ဟိုမှာရေ၄နိုင်ပါပါဆင်းပါတော့ခုခံပြီးတော့လာစားပါ family လည်းရှိတယ်သူတို့ကပြောချင်တယ်ခင်ဗျာသူကလေဟိုဟာပွဲဆိုလို့ရှိရင်17လောက်ပွဲဆိုလို့ရှိရင်မနေ့လေ6နာရီလောက်ကြာစောင့်တာဆိုလေအဲ့လိုမျိုးအများကြီးချစ်ပေးရတဲ့အတွက်တို့တို့လည်းကျွန်တော်ပို့စူးစားရမယ်ဆိုတာစိတ်တော်ဖြစ်တယ်နော်အခုလည်းဒီခါရောင်မီလေးပေါ့နော်ခါရောင်မီလေးကိုကျွန်တော်တို့တို့လက်ဆောင်လေးပေးထားပါတယ်တို့လည်းတို့ကများသဘောကျနေပေါ့နော်ကြည်ပြီးရဒီရောက်နေပြည်သက်တော့မကြည့်ရသေးဘူးထင်တယ်ဘိုင်းမှာကြည့်ပြီးပြည်သက်တွေကတော့အရန်သဘောကျတယ်အဲ့တည်းလည်းဝမ်းသာပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ဘယ်လိုချိန်မျိုးလဲဆိုတော့အောင်မြင်မှုကိုခံစားနေရတဲ့အချိန်ဆိုလေတူတူစူးစမ်းခဲ့တာဆိုတော့ဒီနှစ်ယောက်မှမဟုတ်ဘူးကျွန်တော် Trust Family တခုလုံးဒီမိဘရော Writer ကြီးရောကျွန်တော်ဒီ Fresh ကမိသားစုတခုလုံးပေါ့နော်အဲအောင်မြင်မှုကတူတူစူးစမ်းပြီးယူလာတာဆိုတော့ပေါ့နော်မရှိဘဲနဲ့တော့မနေနိုင်ရအောင်ဟုတ်အားလုံးကဒီအချိန်မှာစီစီလုံးလုံးနဲ့ပေါ့နော်ချစ်ချစ်ခင်ခင်နဲ့အတူတူစူးစမ်းနေကြဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုတယောက်မရှိလို့ရှင်တကယ်ကိုဟိုမဖြစ်ကြအောင်ပေါ့နော်အဲ့လိုအချိန်တွေတီကိုဖြစ်ကြပါရဲ့ဗျာဟုတ်တယ်အဲ့လက်ထဲမှာဒီတို့ပြောင်းစုကျွန်တော်က AZON လေ AZON ဆိုတော့ကြတော့ဒါကျွန်တော် AZON မှာကျွန်တော်က DO ရဲ့ပေါ့နော်ဒီ fan boy ပေါ့ကျွန်တော် bias က DO ဆိုတော့သူကအတိရယ်အဲ့တော့ fan ပွဲတိုင်းမှာကျွန်တော် PCA လက်ဆောင်ပေးရ PCA အိမ်မှာများနေဒါပေမဲ့ຢာတိုင်းလည်းသဘောကျပါတယ်ခင်ဗျဟို photo stand ကြီးတော့ photo stand ကြီးတော့မဖြစ်မနေရန်ကုန်ဒီအပါတဲ့ဟုတ်တယ်ဟုတ်တယ်เนาะအစိုးရနဲ့တွေ့ဆောင်ပိုင်းတာဆော့ဆဆာချင်းတော့ဒီအတာဘာလိုင်းအောင်မကူးခင်တော့ကတော့အစိုးရဘိုင်းအောင်အရန်တော့ကြာတယ်သူဖိုင်းလို့အရန်ပိုင်တယ်ပေါ့နော်ကျွန်တော်တို့ကလေးကဘယ်နေရာမှာမှစိတ်ပြည့်စရာမကောင်းအောင်စူးစမ်းတဲ့ကလေးတော့အရန်တော့ကြာတယ်ကျွန်တော်လည်းကြီးရယ်ဒါမဲ့ပေါ့နော်ဒီတေးဥဆောင်လိုင်းဆက်ပြီးတော့ဒီတေးဥဆောင်နဲ့ကြာပြီးဒေဗီရောင်ကလည်းကျွန်တော်အရန်တော့ကြာတယ်ပြီးတော့ကြတော့ရုပ်တီးနဲ့ပေါ့နော်ဟာတာကြီးလောက်တာကြီးဆိုလို့ရှိရင်အရန်တော့ကြာတယ်ဒါမဲ့ခုနေ့ကလိုင်းမှာတော့တယောက်တည်းသူ connection တော့ဟုတ်ကဲ့ရှင့်မှာပေါ့ဘီယံရိုက်နေပါအဲဟုတ်ကဲ့ခုတော့ကျွန်တော်တို့ကတော့အမှုပညာကြီးကိုပေါ့ဒါပေမဲ့သူတို့မြင်နေမှာတော့အချစ်ဆရာလေးမြင်နေရောလဲချစ်တာတော့ရောကြပါတယ်ဟာ surprise ပေါ့ဒီမှာတော့ပြောပြအောင်လေเนาะဒါပေမဲ့ထူးခြားတဲ့ surprise လေးဖြစ်မှာပါဟုတ်ကဲ့ဟုတ်ဒါပေါ့ဟမ်ဟမ်ဟောက်လေဟုတ်လေ surprise ကိုပြောလေဟုတ်ဟုတ်ဒါမင်းနေ့ကြောင်ပြောနေရမှာလားဟုတ်တယ်ဟုတ်တယ်အားဒါလည်းဒကြံကတော့ကျွန်တော်တို့ကအခုဒကြံအတွက်ပရိသတ်တွေကိုကျွန်တော်တို့လက်ဆောင်ပေါ်ခါရောင်မီလေးပေးပြီးပြီ။ဒါပေမဲ့ဟိုကျွန်တော်တို့ညီကိုနှစ်ယောက်လုံးကတော့ဒကြံအတွင်းမှာဒီဖရားရဲ့တရားရေးမှာပဲခိုးလုံဖို့အတွက်ပြင်ဆင်ထားဆိုကျွန်တော်လည်းရိတ်တာဝင်မယ်၊သူလည်းရိတ်တာဝင်မယ်ပေါ့ဟုတ်။ဟုတ်ကဲ့။အဓိကတော့ဒီကျွန်တော်တို့ကိုချစ်ပေးနေတဲ့ race လေးတွေ၊ဒီ fan လေးတွေအကုန်လုံးလဲပေါ့နော်။ကျွန်တော်တို့ဒီနှစ်တစ်မှာပြုလုပ်မဲ့ဒီကုသိုလ်ကောင်းမှုတွေကိုလည်းထပ်တူထမ်းများရရှိချင်တာပေါ့နော်။တို့တို့အတွက်ပြန်ပြီးတော့ဒါကျွန်တော်တို့ဟိုကုသိုလ်လေးပြန်ပြီးတော့ကျွန်တော်သူ့ကိုမဲဆွဲလိုက်တာလေကတော့ तू ကရိတ်တာကိုမစီစဉ်မရှိဘူးဟုတ်တယ်ကျွန်တော်ဒီမှာပဲရိတ်တာကိုစောင့်ပြီးတော့အဲ့လိုမျိုးနေမယ်ပဲစဉ်းစားထားအဲ့ဒါ तू မရဘူးဝင်ရမယ်ကုသိုလ်လုပ်ရမယ်ကိုယ့်ရဲ့ချစ်တဲ့ပရိသတ်တွေအတွက်ကိုယ်ဒီမှာပေးနိုင်တာဒီကုသိုလ်ရင်ရပါတော့ချမ်းသာဖို့စိတ်ချမ်းသာဖို့အတွက်အဲ့တော့ဆိုတော့ဟို तू ကျို့တော့နော်အဲ့ဒါတရားလည်းကျို့တော့ကဲအားလုံးဝန်လို့ဆက်ပါရခင်ဗျာနောက်မှာပဲပြန်တွေ့ကြပါမယ်ကျေးဇူးများပဲလေးစားလိုက်ပါဦးမယ်တက်တာအားလုံးပဲဆုံးကြမယ်ဘိုင်ဘိုင်